Shari. Dame, Digni General Shari, General Yonji, Nilo, Hobene, General Panzene, Ayakatango Panzene, Miss Venetanoia came a she and now we can go find that. Attention of Monopia, Mudini, Owe, Kuyara, detecting Rashid and Lucio. Hallelujah. Hallelujah. Pialakin Namano Dai Bonji Shiva. See? Did Pialakin now winging kitten? At a go way not to that. Now winging a go way, Yamelo, Dini, don't want to go at it. Dini, Shayon Kanji Lego Chia Kamachan, Shamari, and Yodamine, Dini, Crypto Tuya Tamutan Tuyari. So, any Machano Chia Kama. I am Yodamina, Chano Boriga, the Jerusalem paper, no Zema, Nabiro, Pope, and Shide. Any town of Matuali Shide, the Metric of Pure Kama, any town with Wazam Lurabu, any paper with Wazam Lurabu, Yakup in Diniama, Pope, watching Yabi. Payanakin in now winging Pite to it. Go where to a now winging net, go where Yamelo Dini, Yeshu cannot be my head. Dini, I don't need to go where Piadi. Now winging Pia, yes, cinema mean I read, General Netu, General Nama, then a senior Piaga, General go where Kama, General Zaki the ball, the appear banner and Piago China and go where they are home. A tema she winging up in the go where we are today. Hallelujah, Hallelujah. Dini, two Jesus came my head, or Louis Roa Dini. Ini tinggal usang ini cenderung siapnya, pucuma, tenoma, cenderung terkau, dong ni nomor bunga bukore, ini malah dunia sistema, ini tu, ini perjalanan rektor tu Jesu ini cenderung yang guma botol, yang ini nama kolej macam cenderung, ni macam bime mana cenderung soso, nekau ni macam tidur ni macam cenderung terluar, cenderung nak mana, tapi di Malaysia macam ni bila tu sungi dekama. Together, now you get to compete. Pay that work, doing a gown on the car, who's on the self young on the car, Alan Vale, Jesus in the Tango, General Joe Vale, Dini, young Bible, Catholic County Bivase. Dini Chitomay Sui. Dini Tamachans are never digging General Co where Piadi now winging pretty work. Piadi knitted the Piadi leg and neck operating young and work. General Chinetta Machinetta, General Pura Pura never signed. Dini tak ada lagi cenderung payah yang mau lagu tu ini kama, cenderung ayam pure kama, ayam Cina piro, payah yang Cina piro cenderung tinggal. Dini payah tu pokok jenis payah ka, ni naik ya pokok mahu dia tu, nak wujud payah tu dia tu. Dini cenderung tema sih dia, saya nak jual cenderung tema sih dia nak wujud apa pokok mata ali. Dini payah tu lekhan ni, cuma pokok jenis yang nak kita. Amen. Dini cenderung tamajan damhang jam macam ni kama. Payah yang mau doa bermasih dalam seluruh, teror yang atwin, atas senjata ni yang masih. Ada atas senjata ni yang payah kisah tu, amat atas senjata tu zip rohi yang wiluya. So, ada zip rohi tu mah, ada atas senjata ni yang winek kama. Tu cina mah, gang kang ni tak tahu jual cina ni. Macam ni seluruh payah senjata ni yang mau doa, atas senjata ni tu. Any zip rohi dama, no, a camatelo de Wakay. A tema, all do they go? Zip rohi de Yesu, why you look out? We need any women with Tema. Well, Babylon. Payaki take that shell on the Pia, the goatee the Pia. Do it a saying what do it dancing in the Goga, any of it to it, any Yamo of Payaki Shira Yama. Beduma will look out, any bright of a camatelo de Dway, will look out to it. 对呀，知道吗？康王里他们做的其他呀批的，那哎康王里双秘的月，只不过爸妈嘛就不是平安的家呀的，但看到哎康王那么家了是David， 所以说平为了面的平安的对为了面的平安的做的水头呀，所以弟弟，哎平安的给担心经，哎平安的给纪念经。Any prayer dia tak goji sini, mapiang legu. So, Yesus Kristus api atta asli masih. Cenderung Kristus atuero api. Yesus Kristus mimi ada kita paisini yoji lekane prayer ta daminya ni ne. Any prayer yang mau dosure atta sirzo ni ama. Ajakan lip roy berlubeh ne. Cenderung tayak tu ya dok pun ya dok tu nakide. Hallelujah. Amen. Hallelujah. Amen. Macam ini tak ada lihat cenderung ba. Ini cuma kau berjina mah, kau ni le kama. Ini tak hari jalan, payah kini
我但是今日친구你他现没身上面，我但是担心呗，那么 music 高的压力呗，然后那么阿平安的ကျွန်တော်ကိုလွမ်းမှုတဲ့压力နဲ့ပဲကျွန်တော်ခံစားမှုနဲ့ကျွန်တော်ကိုယ်ွယ်ပြီးတတ်တယ်။ဒါကြောင့်ဒီနေ့ဘုရားရဲ့မျက်မှောက်တော်ဒီနေ့မှာဘုရားမျက်မှောက်တော်ရှိတာဖြစ်တယ်။ဟာလေလုယာ။အတန်ရှင်းဆုံးနေရာမှာဒီနေ့ရောက်နေတာဖြစ်တယ်ဆိုတော့ဒီနေ့အဲ့ဒီကိုယ်ွယ်ခြင်းနဲ့ပူဇော်နေတာဖြစ်တယ်။ဆိုတာတိခင်ဒီနေ့ true worship ဆိုတဲ့စင်မှန်သောကိုယ်ွယ်ခြင်းနဲ့ကျွန်တော်တို့ဝင်ချင်းကနေမှာဖြစ်တယ်။ဘုရားခင်နာမတော်သားရဲ့ဘုန်းကြီးရှင်ရှိပါစေ။ဘုရားကနာဝိညာဉ်ဖြစ်တဲ့အတွက်နာဝိညာဉ်နဲ့ပဲကိုယ်ွယ်ရမှာ။အဲ့တော့ခရစ်တော်ပေးတဲ့အသက်ဝိညာဉ်ကျွန်တော်ထဲမှာတကယ်ရှိနေပြီလားဒီကနေ့လောကမှာအတုအစစ်ရမ်းများတယ်အတုကအစစ်ထက်တောင်မှပိုပြီးတော့ကြည့်လို့ကောင်းတယ်ယုံကြည်စရာကောင်းတယ်တင်းတင်းစားကြစရာကောင်းတယ်ကိုယ်ရဲ့လှပနေတာဒီကနေ့အဲ့ဒီအကြောင်းလည်းမပြောလို့ဘူးဒီကနေ့ကျွန်တော်တို့ခရိယန်တက်တာယုံကြည်သူတက်တာမှာလေဒီကနေ့ကျွန်တော်တို့ခရိယန်ဆိုတဲ့ဘာသာတရားကိုအရေးချုပ်ပြီးတော့နော်လှလှပပနဲ့နော်ကျွန်တော်ကျွမ်းကျင်နဲ့ကျွန်တော်တို့ကိုယ်ွယ်ခြင်းကိုလုပ်တတ်ပြီ။ဘာလို့လဲကျွန်တော်ငယ်ကလေးကမိဘကခရိယန်ကျွန်တော်တို့မွေးလာခရိယန်ဖြစ်တဲ့အတွက်မြင်နေရကြားနေကြ။ဘုရားပေါ်မှာရှိတဲ့ကျွန်တော်သားလေးနည်းနည်းနဲ့ရှင်းလာပဲရှိသေးတယ်။ဒါပေမဲ့သူကအမြဲတမ်းမြင်နေတဲ့အရာကမူချူချောင်းနဲ့မတက်သေးတဲ့အတွက်အဖေကအသိမမြင်သေးဘူး။အမြဲတမ်းသူမြင်နေတဲ့အရာကဂီတာတီးတယ်တချင်းဆိုတယ်ဘုရားကျောင်းသွားတာမြင်တဲ့အတွက်တော့လူနဲ့အခုဂီတာတေးလေးပြန်ပြီးတော့ဘုရားကျောင်းလာအဲ့အိမ်ကနေဂီတာတေးယူသွားတယ် Christian worship ဂီတာတီးနေတဲ့လူရှိဘေးနားမှာမတ်တက်ပြီးတော့လုပ်နေတာနော်တီးနေတာအော်သူလည်း worship ရှင်ဆိုမျက်စိမိတ်နဲ့တူမြင်နဲ့တူမျက်စိမိတ်ပြီးတော့တီးနေတာနော်စကားတော့ကောင်းကောင်းမပြောတတ်သေးဘူးဆိုမြင်နေတဲ့အရာကကျွမ်းကျင်ပြီးသားလူဖြစ်နေတယ်ဒီကနေ့လောကမှာနော်မြောက်မြတ်စွာဘုရားနေရာတွေမှာဒီကနေ့ယုံကြည်သူဆိုတဲ့ဘာသာတရားကိုအရေးချုပ်ပြီးတော့လှလှပပနဲ့ဘုရားရဲ့ဝတ်မင်္ဂလာတွေဝတ်မင်္ဂလာပြောတဲ့အခါမှာဘုရားကြောင့်တက်တာလူငယ်ပေးတာဘုရားကိုကိုးကွယ်တာဘုရားကိုချီးမွမ်းတာဘယ်လိုဆုတောင်းရမလဲဘယ်လိုလူငယ်ထည့်ရမလဲကျွန်တော်တို့ကျွမ်းကျင်နေပြီဆိုတော့ကျွန်တော်ကျွမ်းကျင်တဲ့အရာနဲ့ဘုရားကြီးကျင့်နေတာမဟုတ်ပဲဒီထဲမှာရှိတဲ့ခရစ်တော်ပေးတဲ့အသက်ဝိညာဉ်နဲ့ခရစ်တော်ရဲ့အဝိညာဉ်နဲ့ကိုးကွယ်မှစကားပြောမှဘုရားကြီးလက်ခံတဲ့ချီးမွမ်းကိုးကွယ်ခြင်းရောက်မှာဖြစ်တယ်။ဘုရားရှင်နာမတော်တော်ဘုန်းကြီးရှင်ရှိပါစေ။ဒီနေ့ကျွန်တော်အားပေးလို့ဒီနေ့လူငယ်တွေများတဲ့အတွက်ကျွန်တော်တို့လူငယ်ကနေကြီးပြင်းလာတဲ့နော်လူတွေပဲဖြစ်တဲ့အတွက်ကျွန်တော်တို့လည်းငယ်ကလေးကနေပြီးတော့ခရစ်ယာန်မှာကြီးပြင်းလာပြီးတော့အပျော်ဆုံးနေရတာဘုရားကြောင့်ပဲ။ဟောကျွန်တော်ဒီနေ့မှာကြီးပြင်းလာတဲ့တကယ်အပျော်ဆုံးနေရတာဘုရားကြောင့်ပဲဖြစ်တယ်။ဒါပေမဲ့ကိုယ်တိုင်ရောက်တော့စိတ်ချမရှိဘူးခရစ်တော်မယုံလို့လားယုံတယ်မသိလို့လားသိတယ်နားမလည်လို့လားနားလည်တယ်ပြန်တော့ဟောပြောတတ်တယ်ဒါပေမဲ့စိတ်ချမရှိဘူးဆိုတော့ယုံကြည်သူဖြစ်ပြီးမဲ့အပြစ်ကိုလည်းမယွံရှာဘူးယုံကြည်သူဖြစ်ပြီးမဲ့ဘုရားကျောင်းတော်မှာတက်ပြီးမဲ့လူကြီးမှတစ်မျိုး၊ပွားရမှတစ်မျိုးဖြစ်နေတတ်တယ်ဒါကြောင့်ဒီနေ့ချစ်တော်မိတ်ဆွေခရစ်တော်ကိုနားလည်လို့တော့သူကခရစ်တော်ကိုနားလည်လို့ဘောတိယုံလို့ကအပြစ်ကိုမယွံရှာတတ်ဘူးအပြစ်ကိုမမုန်းဘူးအပြစ်ကိုမစွန့်ပစ်တတ်ဘူးဆိုတော့ဒီနေ့ကျွန်တော်နှလုံးသားထဲမှာအသက်တာထဲမှာခရစ်တော်ရဲ့အသက်ရှင်နေပြီလားဟာလေလုယာဒီနေ့ဟေပြသုံးထဲမှာပြောတယ်တင်းဒီအပူမဟုတ်အိမ်မဟုတ်လုံးနဲ့နှွေးရုံတော့မလုံးနဲ့နှွေးပူရင်ပူဟောပူရင်ပူအိမ်နှွေးရုံတော့ဖြစ်တယ်ဆိုရင်ငါကတွင်ထဲကနေပြီးတော့ထွေးလို့ပြောဒါကြောင့်ဒီနေ့ကျွန်တော်လူငယ်ရမိမိတက်တာဒီနေ့မှာကိုယ်ွယ်ခြင်းလို့ပြောနေတဲ့ခါမှာဒီကနေ့အချိန်ယူတဲ့တနာရီတွင်နှစ်နာရီတွင်ပဲမဟုတ်ဘူးမိမိရဲ့တက်တာခုလို့ပါတကယ်ပဲခရစ်တော်တကယ်ရှိရင်မိမိရဲ့တက်တာထဲမှာဘုရားရဲ့အလိုတော်ကိုလက်လျှောက်ခြင်းဟာဒီနေ့ကျွန်တော်တို့ကိုယ်ွယ်ခြင်းအစစ်မှန်ကိုရောက်နေတာဖြစ်တယ်ဘုရားရှင်နာမတော်သားရဲ့ဘုန်းကြီးရှိပါစေအာမင်ဒီနေ့ကျွန်တော်ပြောလို့တယ်ယုံကြည်သူဘုရားသားသမီးပြောပြီးတော့ဒီကနေ့လူရှိမှတစ်မျိုး၊ပွဲရမှတစ်မျိုးသူများမမြင်ပါဘူးဘာမှမဟုတ်လို့ပါဘူးဆိုတဲ့အပြစ်ကိုမယွံရှာတတ်သေးဘူးဆိုရင်မိတ်ဆွေရဲ့အတ္တထဲမှာတကယ်ပဲနော်တကယ်ပဲရှင်မင်းယေရှုခရစ်တော်ကတန်ရှင်းတဲ့ဘုရားကနေရာမယူသေးလို့ဖြစ်တယ်။ဥပမာကျွန်တော်ပြောပြမယ်မိတ်ဆွေအိမ်မှာမိတ်ဆွေအဆောင်မှာစိတ်တလုံးနေမိတ်ဆွေရဲ့အင်ဂျီဒီဘောင်းပြီးလို့စိတ်ထဲမှာချိတ်လိုက်နော်ဖက်တီလည်းမရှိနေတယ်မထားရတယ်ဘယ်သူမှမလာရင် AACC ရတယ်မိတ်ဆွေတယောက်တည်းအိမ်မှာဘယ်သူမှမလာဘူးဆိုရင်မိတ်ဆွေဘယ်လိုပဲနေငယ်ပတ်နေကိစ္စမရှိဘူးရတယ်ဒါပေမဲ့တနေ့မိတ်ဆွေအဲ့ဒီအခန်းထဲမှာအဲ့ဒီအိမ်ထဲမှာမိတ်ဆွေအရန်လေးစားတဲ့ပုဂ္ဂိုလ်အရန်ကြောက်ရွံ့နေတဲ့ပုဂ္ဂိုလ်တယောက်လာပြီးတော့လာနေမယ်အဲ့ဒီလာနေမယ်ဆိုရင်မိတ်ဆွေစိတ်တဲ့တိုင်းနေလို့မရဘူး
အဲ့ဒီလူကိုလာမယ်လို့တရင်ကြားတဲ့ခါမှာမိတ်ဆွေတွဲလောက်ချိန်နေတဲ့အိမ်ကြီးဒီဘောင်းမီဒီဘာဒီအားလုံးကိုတိတ်ပြီးတော့တနေရာမှာတတ်ရှင်းအောင်လုပ်ရမှာဒီကနေ့ကျွန်တော်တက်တာကိုပြန်လဲဆန်းစစ်ရအောင်ဒီနေ့ခရစ်တော်တကယ်ဝင်ရောက်လာတယ်ဆိုရင်ဒါမလုံးနဲ့ဒါမလုံးနဲ့ဒါမကောင်းဘူးပြောနေစရာမလိုဘူးခရစ်တော်တကယ်ဝင်ရောက်လာတာနဲ့လူကြီးဒီကခရစ်တော်၌ရှိလေအသက်ပြုတ်တင်သောတရားဟောင်းသောယာတို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာတို့အသက်ဖြစ်တယ်ဒီကနေ့အဲ့ဒီချမ်းချက်တော့ကျွန်တော်အားလုံးအလွတ်ရမှာပဲကြားမှာပဲဒီကနေ့အလွတ်ရလုံးတော့အလုံးရရုံတော့မဟုတ်ဘဲနဲ့အသက်တာထဲမှာခရစ်တော်ရှိခြင်းကိုခံစားပြီးဟောင်းသောယာတွေကိုဖယ်ပြီးတော့ဒီနေ့အသက်တော်တက်တာမှာရှောက်ရနိုင်တော့သူများဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာလူပြည်ဒီကခရိယန်၌ရှိလို့မပြောဘူးခရိယန်၌ရှိတော့သူကအပြစ်ကိုလည်းမရွရှာဘူးတနင်္ဂနွေနေ့ရောက်ရင်သူတော်ကောင်းလုပ်တယ်ဘုရားကြောင့်ပြီးတာနဲ့မန္တလေးကစက်တဒေးလောကအရာလုပ်တယ်ဒါပေမဲ့စနေနေ့တနင်္ဂနွေမနေ့ရောက်လာဟောဒီနေ့တနင်္ဂနွေနေ့ပဲပြင်ဆင်တာအပြင်လည်းပြင်ဆင်တယ်နှလုံးသားလည်းပြင်ဆင်တာလေဆိုတော့ဒီနေ့ကျွန်တော်တို့တက်တာမှာလူငယ်တွေတက်တာတွေမှာတကယ်ပဲခရစ်တော်၌ရှိသောတက်တာဖြစ်ဖို့ရရှိကောင်းချီးပေးပါစေအာမင်ခရစ်တော်ရှိရင်အဲ့ဒီခရစ်တော်ပေးတဲ့ဝိညာဉ်အသက်ဝိညာဉ်အဖြစ်ဘုရားကိုကိုးကွယ်လာတဲ့အခါမှာနာဝိညာဉ်နဲ့ကိုးကွယ်ခြင်းရောက်လာတဲ့အခါမှာဘုရားရဲ့လက်ခံတဲ့ကိုးကွယ်ခြင်းကိုကျွန်တော်ရောက်နိုင်မှာဖြစ်တယ်ဘုရားရှင်နာမတော်တိုင်ပုံကြီးရှိပါစေဒါကြောင့်ဒီနေ့ကျွန်တော်ပြောလို့လေဒီနေ့လူငယ်တွေ Christian worship ကြီးတွေလုပ်နေတယ်တော့နေရာတကာမှာကဘာတော်ဝင်လို့ကဒီနေ့သိပြောကြတဲ့ကောင်းတယ်မှန်တယ်ကျွန်တော်ပြောတာတော့လည်းတကယ်ပဲဘုရားခင်ကိုကိုးကွယ်တော့သူများဖြစ်ဖို့အရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေစင်မတော်ကိုးကွယ်ခြင်းကိုဟန်တားစေတဲ့အရာကိုနည်းနည်းလေးကျွန်တော်ပြောပြတယ်စင်မတော်ကိုးကွယ်ခြင်းကိုဟန်တားစေတဲ့အရာကဘာလဲဆိုတော့အပြင်ပန်းတာဖြစ်ကိုးကွယ်ခြင်းထုံနှန်းစင်လာတဲ့ကိုးကွယ်ခြင်းဟိုဒီနေ့တနေ့ရောဒီပဲအော်ဒီနေ့ Christian စင်ငါတောင်းကြပါပဲငါတခြင်းဆိုကြတယ်အော်ပျော်လိုက်တာဒီနေ့အော်ကောင်းလိုက်တာ music ကောင်းလိုက်အော်ဒီနေ့ဘုရားကြောင့်သွားတဲ့နေ့ပဲအဲ့လောက်နဲ့ထုံနှန်းစင်လာတဲ့အပြင်ပန်းတာလောက်နဲ့ကိုးကွယ်ခြင်းဟာစစ်မှန်သောကိုးကွယ်ခြင်းကိုဒီနေ့ဟန်တားနေတဲ့အရာဖြစ်တယ်ကိုကတော့အရန်ကျင်နေတယ်ပေါ့ဟာဒီနေ့တော့အရန်ကောင်းတယ်အရန်ပျော်တယ်ဒါပေမဲ့ဖယားကလည်းမခံရင်အတိတ်ပဲရှိမလဲဖယားမပျော်ရင်အတိတ်ပဲရှိမလဲကျွန်တော်တို့ပျော်ဖို့ဆိုတာဒီတစ်ခါကျကျွန်တော်တို့ကဝတ်ဆောင်ကျွန်တော်တို့ Christian လို့ဝတ်ဆောင်ရတဲ့လူတယောက်ပဲဟောဒီတစ်ခါကျကျွန်တော်ပရိသတ်ကိုဖျော်ပြတယ်လို့တစ်ခါလည်းဖြစ်တယ်နော်ဆောလို့တခြင်းဆိုတဲ့ကပရိသတ်ကိုဖျော်ပြတယ်လို့ထင်တယ်ဒီနေ့ကျွန်တော်တို့ဘုရားကိုချီးမွမ်းတဲ့ကိုးကွယ်တဲ့ဝတ်ဆောင်တယ်ဆိုတာကကျွန်တော်ရဲ့ပရိသတ်တွေယေရှုခရစ်တော်ဘုရားပဲဖြစ်တယ်ဟာလေလုယာယေရှုခရစ်တော်ကြီးကိုကျွန်တော်တင်ဆက်နေတာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်အပြင်ပန်းတာနဲ့ကိုးကွယ်ခြင်းဒီကျွန်တော်တို့ဘုရားသခင်ရဲ့ရှစ်မှန်သောကိုးကွယ်ခြင်းဟန်တာစီရဲ့မာသဲစင်္ဂါမှာဘာပြရလဲနော်နည်းနည်းလေးကျွန်တော်ပြောမယ်မာသဲစင်္ဂါမှာယေရှုခရစ်တော်တပည့်တော်တွေကသမင်းစားတွေကလက်မဆေးဘဲနဲ့စားမိတဲ့အခါမှာဖာရိရှဲတွေကအဖြစ်တည်တယ်ကိုလိုရဲ့တပည့်တွေကထုံနှန်းစင်လာကိုဖယ်တယ်တဲ့နေဆက်ဆက်ခံတဲ့ဥပဒေကိုဖယ်ပြီးတော့လက်မစင်းနဲ့စားကြတယ်ယေရှုကဘာပြောလဲနောက်ဆုံးကိုပြောမယ်ဆိုရင်တင်တို့ကထုံနှန်းစင်လာကိုလိုက်တရားအောင်နဲ့တင်တို့နှလုံးသားထဲမှာဖယားတည်းရဲ့လမ်းတရားပြည့်တဲ့ကိုလိုက်တဲ့စိတ်နှလုံးသားမရှိဘူးမိမိနှုတ်အားဖြင့်ပဲဖယားကိုယိုတင်ပြီးတော့စိတ်နှလုံးကဖယားနဲ့ဝေးတယ်နှခမ်းလေးနဲ့ပဲချီးမွမ်းတဲ့ကိုယ်တော်နဲ့ဝေးလုံးသားတဲ့ဒီနှလုံးသားတွေဒီနှခမ်းလေးများပဲကိုယ်တော်နဲ့ညီးတယ်ဒီနေ့နှခမ်းလေးပဲဖယားရိုးသေးလို့နှလုံးသားကပြောင်းလဲခြင်းမရှိဘူးယေရှုခရစ်တော်ကဒီနေ့ပြောနေတာဒုတိယကဘာလဲဇာတိတဘောကိုမဖယ်ရှားခြင်းဇာတိတဘောကိုမဖယ်ရှားပဲနဲ့ဖယားကိုကိုးကွယ်ခြင်းဟာစစ်မှန်သောကိုးကွယ်ခြင်းကိုခံတာတယ်ယောမစတဲ့တင်းနေမှာတင်တို့ဒီစိတ်နှလုံးအသစ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းကိုရောက်ကြတော့ဟာလေလုယာဒီနေ့ကျွန်တော်တို့ကပုံတရံပြောင်းလဲခြင်းနဲ့စိတ်ကိုပြောင်းလဲစေခြင်းပြောင်းလဲခိုင်းနေတာမရဘူးအပြင်ကနေစိတ်ကိုပြောင်းလဲလို့မရဘူးအတွင်းကနေပြီးတော့အပြင်ကိုကိုးစိတ်ရမှာဖြစ်တယ်ဟာလေလုယာဒီနှလုံးသားတွေကနေပြီးတော့ချစ်ချင်းမေတ္တာရှိလာမှဒီမျက်စိဒီနားဒီလက်တွေကချစ်ချင်းမေတ္တာကိုပြနေတာဒါကြောင့်ဒီနေ့စိတ်နှလုံးတွေကနေပြီးတော့အပြင်ကိုကိုးစိတ်ရမှာဖြစ်တယ်ဒါကြောင့်ဇာတိတဘောများကိုဖယ်ရှားပြီးတော့ဘုရားရဲ့မျက်မှောက်တော်မှာတိုးဝှေ့ချီးကတော်သူများဖြစ်ဖို့အရောက်တိုင်းပြရှိကောင်းချီးပေးပါစေ။တတိယဒီခွင့်လွှတ်ခြင်းမရှိဘဲနဲ့ကိုးကွယ်ခြင်း။ဒီတစ်ခါလေးကျွန်တော် praise and worship မှာတော့ပြောလိုက်တာတော်တယ်အရာပြောနေတယ်ဒါပေမဲ့လူတယောက်ကတော့ခွင့်မလွှတ်နိုင်ဘူးဆိုရင်ရှင်မတဲ့ခန်းချင်း၅ပါးမှာပြောလဲဆိုရင်
ဒီနေ့လူတယောက်ကရစ်ပလင်တေဖို့ရအတွက်ရစ်ကောင်ကိုထမ်းလာပြီးတော့ရစ်ပလင်ပေါ်မှာတီဖို့လာတဲ့ခါမှာအဲ့ဒီရစ်ပလင်ကိုထမ်းလာတဲ့ရစ်တေဖို့ရအတွက်ဘုရားကိုကိုးကွယ်ပြီးလာနေတဲ့ခါမှာအိမ်မှာရှိတဲ့ငေကိုနဲ့မသိတဲ့ကိုခွင့်လွှတ်ခြင်းမရှိဘူးဆိုရင်အဲ့ဒီရစ်ပလင်ကိုအတင်းညမှာခဏထားအိမ်ကိုရင်ပြန်တော့မတင်နဲ့အောင်အိမ်မှာရှိတဲ့ဒီမတင်တဲ့တော့သူနဲ့ခွင့်လွှတ်ခြင်းမရှိတော့သူနဲ့ခွင့်လွှတ်ခြင်းအရင်ယူပြီးမှခွင့်လွှတ်ခြင်းယူပြီးမှအဲ့ဒီရစ်ပလင်ကိုဘုရားကိုပူဇော်ပါလို့ပြောတယ်ဒီနေ့ချစ်တော်မိတ်ဆွေဒီနေ့ကျွန်တော်တို့ကနော်ဆုတောင်းအားကြီးလေးခွင့်မလွှတ်နိုင်လေးဖြစ်တတ်တယ်Praise and worship မှာပြောနေလေနော်ကျွန်တော်တို့လူတွေကိုအတင်းပြောတာနဲ့ညားတာလေးဖြစ်နေတတ်တယ်။ကြောင့်ဒီနေ့ကျွန်တော်တို့တက်တာလေးမှာခွင့်လွှတ်ခြင်းမရှိဘဲနဲ့ကိုယ်ွယ်ခြင်းတွေစင်မှန်တော့အရာလက်ခံတဲ့ကိုယ်ွယ်ခြင်းကိုဟန်တာစေတတ်တယ်။ဒါကြောင့်ခွင့်လွှတ်ခြင်းနဲ့အသက်ရှင်တော်သူများဖြစ်ဖို့ကိုယ်ွယ်ခြင်းကိုပြုတ်တတ်တော်သူများဖြစ်ဖို့လူငယ်မောင်နဲ့အယောက်နဲ့ဖျားရှင်ကောင်းခြင်းပေးပါစေ။အာမင်။ဆလုံးသားလေးဝါကြွားခြင်းနဲ့ကိုယ်ွယ်ခြင်းလို့ပြောတယ်။ဝါကြွားခြင်းနဲ့ကိုယ်ွယ်ခြင်းလို့ပြောတဲ့အခါမှာကျွန်တော်ဘာပြောချင်တယ်လဲ။ဒီနေ့တခါတလေကျရင်ကျွန်တော်တို့တစ်ချက်ဆူတတ်တဲ့တော်တဲ့လူကဒါမှမဟုတ်ကီးဘုတ်နဲ့ဂီတာတယောက်တီးတတ်တဲ့လူကငါတီးလိုက်နော်သူရဲ့တော်ခြင်းကိုဝါကြွားပြီးတော့လုပ်နေတတ်တယ်ဒီကနေ့ကျွန်တော်ပြောပြီးပြီစိတ်ဆူတော့ဝါကြွားလို့ရတယ်နော်ဘယ်လိုပဲစိတ်ထားတီးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ပရိသတ်ဒီယေရှုခရစ်တော်ဘုရားဖြစ်တဲ့အတွက်နော်ဝါကြွားခြင်းနဲ့မာနနဲ့ဘုရားကိုကိုးကွယ်လို့မရဘူးဒီနေ့လောကထဲမှာကျွန်တော်နည်းငယ်ပြောလို့ရတယ်လောကထဲမှာဘုရားသခင်ရှိမှဗိမာန်တော်မှာဆုတောင်းနေတဲ့လူတယောက်ရှိတယ်လောကခန်းကြီးဆက်ရှိမှာအဲ့ဒါကဘာလဲဆိုတော့ဖာရိရှဲနဲ့အခွန်ခံဖြစ်တယ်ဖာရိရှဲကဘယ်လိုတောင်းလဲသိလားဘုရားသခင်အဲ့ဒီအခွန်ခံလူမဖြစ်တဲ့အတွက်ကျေးဇူးတင်တယ်သူများဥစ္စာကိုလူယူပြီးတော့အသက်ရှင်တဲ့လူမဟုတ်တဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ဒီတပတ်မှာ9ရက်အစာရှောင်တော်သူဖြစ်တယ်ဥစ္စာရှိတဲ့ည10ဘုန်းကိုလည်းမပေးပါတယ်ကိုတော့ဆုတောင်းတယ်ဘေးနာမှာရှိတဲ့ခုံကဘယ်လိုလုပ်လဲကောင်းကင်ဘော်တော်မှာမော့မချစ်ဝင်ဘူးငေါပြီးတော့ရင်ခတ်ပြီးတော့အပြစ်များသောကိုတော့ကျွန်တော်အပြစ်ကိုခွင့်လွှတ်ပါဘုရားခင်ရှိမှအဲ့လိုတိုးဝင်နေတယ်အဲ့ဒီလူနှစ်ယောက်ကဗိမာန်တော်ကနေတွားတဲ့အတူတူပဲဗိမာန်တော်တွားတဲ့အတူတူပြန်လာတဲ့အတူတူပဲအဖြေမတူဘူးရက်လာမတူဘူးအဲ့ဒီလူကအပြစ်ဖာရိရှဲကအပြစ်ခွင့်ခြင်းနဲ့ဘုရားကျောင်းကနေမပြန်လာဘူးအဲ့ဒီခုံကအပြစ်ခွင့်လွှတ်ခြင်းနဲ့အိမ်ကိုပြန်သွားရဆိုတော့ကျွန်တော်တွေ့ရတယ်။ဆိုတော့ဒီကျမ်းစာကကျွန်တော်ကိုဘယ်လိုပြောနေတာလဲ။ဒီတစ်ခါတလေကျရင်ကျွန်တော်တော်တဲ့အရာတစ်ခုလုံနိုင်တဲ့အရာတစ်ခုကိုဖြစ်တဲ့အခါမှာမလုံနိုင်တဲ့လူကိုကျွန်တော်အားနဲ့ချက်ကိုမြင်ပြီးတော့ဘုရားကိုကိုးကွယ်နေတဲ့နှလုံးသားရှိတတ်တယ်။ပါစကမပြောရင်တော့နည်းနည်းလေးမမနာလို့တက်တယ်။ဝါကြွားစိတ်ရှိတတ်တယ်။ဒီနေ့ခရိယာလောကထဲမှာလေဘုရားကျောင်းထဲမှာနည်းနည်းလေးတော်လာပြီဆိုရင်မတော်ခင်တော့ကတော့ခိုင်းရမလို့ဘူးတီးတဲ့လာတဲ့ပုံမှန်လာနည်းနည်းတော်လာပြီဆိုရင်ပုံမှန်တော့ဘူးခေါ်ရတယ်တိမလာမလုပ်နေရတယ်ကြောင့်ဒီနေ့ကျွန်တော်ဘုရားသခင်ဝါသွားခြင်းနဲ့မမနာနဲ့ဒီနေ့ကိုယ်ွယ်လို့မရဘူးဘုရားရှင်နာမတော်တိုင်းဘုရားရှင်ရှိပါစေအာမင်ဒီနေ့ကျွန်တော်တက်တာတော့ဘုရားကိုဘယ်လိုကိုယ်ွယ်ရမလဲလားဆိုရင်ဘုရားကိုနဲ့တက်တဲ့ကိုယ်ွယ်ခြင်းကဘယ်လိုကိုယ်ွယ်ရမလဲနော်ဒီနေ့ကျွန်တော်ပြီးတော့မယ်အာမင်အာမင်ဘုရားကိုဘယ်လိုကိုယ်ွယ်ရမလဲနံပါတ်1ကြောက်ရွံ့ယူတည်ခြင်းနဲ့ကိုယ်ွယ်ရမယ်ဟာလေလုယာဟာလေလုယာဒီနေ့ဟာဘကုတ်ခန်းကြီးနဲ့ခန်းငယ်20ကျွန်တော်ဖတ်လို့ယေရှုပြုပြီးတော့နောက်ကလိုက်ဆိုပေးပါထာဝရဘုရားမူကားအရှင်တော်ဗိမာန်တော်၌ရှိတော်မူ၏အရှင်တော်ဗိမာန်တော်၌ရှိတော်မူ၏ဒီသားပေါင်းတို့ရှိတော်၌ငင်ဝတ်စွာနေကြတော့ဘုရားသခင်ရှိတော်မှာငင်ဝတ်စွာနေပါကြောက်ရွံ့ခြင်းနဲ့နေပါအဲ့လိုပြောနေတဲ့ခါမှာဗိမာန်တော်ကစိုးစိုးငင်ငယ်မလို့ကောက်ခုံခြင်းနဲ့မချင်းမရလို့ပြောနေတာမဟုတ်ဘူးဒီကနေ့ဘုရားသခင်ကျွန်တော်တစ်ခါတလေကြာရင်ဘုရားချစ်ချင်းမေတ္တာဖြစ်တယ်ခွင့်လွှတ်တဲ့ဘုရားဖြစ်တယ်ဆိုတဲ့အရာကိုတရားမှတရားယူထားပြီးတော့ကြောက်စရာကောင်းတဲ့ဘုရားတရားစီရင်တဲ့ဘုရားလို့အဲ့ဒါကိုတရားမှခံယူပြီးတဲ့အခါမှာကျွန်တော်တို့ကခွင့်လွှတ်မှာပါခွင့်လွှတ်ပါတယ်ခွင့်လွှတ်တဲ့ဘုရားပါဆိုပြီးတော့ကြောက်ရွံ့ခြင်းမှာကျွန်တော်တို့အားနဲ့နော်ကြောက်ရွံ့ခြင်းကင်းမြတ်ပြီးတော့နေတတ်တယ်ဒီကနေ့တစ်ခါတလေကြာရင်ကျွန်တော်တို့အရင်ရင်းနေလာတဲ့ခါမှာတကယ်ချင်းတော့တကယ်ချင်းပဲနော်မာစကဘုံတော့ရိုက်မပြီးပါလူကိုခင်လွဲကိုမလဲမနိုင်ပါဘူးခါကျခင်မြမများလာနေတဲ့ခါမှာဂျိုတီမှုပြောက်ပေါ်တတ်တယ်အရင်ခင်မြတော့ဂျိုတီမှုတော့မရှိတော့ဖယားကအဲ့လိုလုပ်လို့မရဘူးတို့ရဲ့ကြီးနဲ့ချင်းကတက်တို့ရဲ့တကိုးကြီးချင်းကတက်တို့ရဲ့ကြောက်စရာကောင်းတာကတက်
都也亲密的啦，他ဖြစ်တယ်အာမင်ကျွန်တော်ရဲ့အကောင်းဆုံးတကယ်ချင်းမှန်တယ်အေမန်နွယ်ဖခင်မှန်တယ်ကျန်ဖခင်ကိုကိုးကွယ်နေတဲ့အခါမှာတကယ်ယူတည်သောနှလုံးသားနဲ့ကြောက်ရွံ့သောနှလုံးသားနဲ့ချစ်သောနှလုံးသားနဲ့ကိုးကွယ်တတ်သောသူများဖြစ်ဖို့ရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေအာမင်ဟာလေလုယာအာမင်ဒီနေ့ဘုရားကိုကိုးကွယ်ရဆိုတာကိုကပြီးသွားတဲ့ praise and worship အပြင်မဲ့မဟုတ်ဘူးဘုရားကြောင့်လည်းမထိုင်နေအောင်ရောက်ဖို့ချင်တဲ့ဘုရားကိုကိုးကွယ်နေတာဖြစ်တယ်ဟာလေလုယာအကြောင်းတချို့သောသူများဘုရားကိုကိုးကွယ်နေတဲ့အခါမှာpraise and worship ပြီးသွားပြီကိုးကွယ်ခြင်းရှိပြီးသွားတယ်လို့နဲ့ကိုယ့်အကိုနေတတ်တယ်ကျက်တယ်လို့နေတတ်တယ်မဟုတ်ဘူးဒီနေ့ဟေရှိယနဲ့မလာခိယအခန်းကြီး1နှစ်ခုစလုံးကိုဖတ်ကြည့်လိုက်တေတော့ငါ့ကိုမယိုတည်ဘူးငါ့ကိုမထင်လေးစားလုပ်တယ်လို့ပြောတယ်သူတို့ကဗာပြင်းတယ်ကိုရောကိုဘလို့မထင်လေးစားလုပ်တာလေပြန်ပြီးတယ်ငါရဲ့ပလင်မှာခြေစွန်းတော့မျက်စိကန်းတော့အကောင်ကိုလာပူဇော်ကြတယ်ပြောတယ်အဲ့ဒါကဘာပြောချင်တယ်လဲဒီကနေ့ဖြစ်ကလေးစံတာဝန်ဝတ်တာဝန်တခုပြေးသွားရုံနဲ့ကျွန်တော်တို့လှုပ်ဆောင်နေတဲ့ခါမှာဘုရားသခင်တို့ကောင်းမှုဆောင်မလုပ်တဲ့ခါမှာဘုရားကငါ့ကိုမထီလေးစားလုပ်တယ်လို့ပြောနေတာဖြစ်တယ်။ဒါကြောင့်ဒီကနေ့ချစ်တော်မိတ်ဆွေများဘုရားကိုကြောက်ရွံ့ခြင်းနဲ့ယုံကြည်ခြင်းနဲ့တွေ့ရထံတော်မှာတိုးဝေတတ်တော်သူများဘုရားရှင်ကောင်းချီးပေးပါစေ။ဒုတိယဘုရားကိုကိုးကွယ်ခြင်းမှာကျွန်တော်တိုးဝေနေတဲ့ခါမှာဘုရားသခင်ရဲ့အဖြစ်တော်တိုင်းမြင်တတ်ဖို့တည်ရည်ကြီးတယ်။ဟေရှိယနဲ့ပေတရုကဘုရားသခင်ရဲ့အဖြစ်တော်ကိုမြင်တဲ့ခါမှာဘာပြောလဲကိုတော့ကျွန်တော်စီကနေထွက်သွားပါယေရှုတော်ကသူမောင်းထုတ်တယ်ဘာလို့မောင်းထုတ်တာလဲယေရှုရဲ့အဖြစ်တော်တိုင်းသူမြင်တဲ့ခါမှာသူ့ရဲ့ဖြစ်တည်ခြင်းကိုသူမြင်လာတယ်ယေရှုရဲ့တန်ရှင်းခြင်းကိုသူမြင်တဲ့ခါမှာသူ့ရဲ့မတန်ရှင်းကိုသူမြင်တယ်ယေရှုရဲ့ကြီးမြတ်ခြင်းကိုမြင်တဲ့ခါမှာသူဘာမှမဟုတ်တဲ့သူမြင်တယ်အဲ့ဒါမိတ်ချပြောကိုတော့ကျွန်တော်နားမှာရှိဖို့တောင်းမှကိုတော့မထိုက်တန်ဘူးကိုတော့ထွက်တော်ပြီပါသူမောင်းထုတ်တယ်ဆိုတော့ဒီနေ့ဘုရားသခင်ရှင်မှာနှိမ့်ချစွာဖြင့်တိုးဝင်ချင်းကပြီးတော့စိတ်နှလုံးသွင်းလောင်းနိုင်ဖို့ရတဲ့နော် emotion ကောင်းတာနဲ့ခံစားချက်ကောင်းတာမကောင်းတာမဟုတ်ဘူးဘုရားရဲ့အဖြစ်တော်တိုင်းမြင်ပြီးတော့ကိုးကွယ်နေမယ်ဆိုရင်စိတ်နှလုံးဒီနှိမ့်ချပြီးသားဖြစ်တယ်ဟာလေလုယာအာမင်ဘုရားရဲ့ကြီးမြတ်ခြင်းကိုမြင်ကိုယ့်ရဲ့အဖြစ်ရှိရာကိုယ့်ရဲ့အားနည်းချက်ကိုမြင်သွားတယ်အော်ကိုတော့ကျွန်တော်အားနည်းတော်သူပါအော်ကိုတော့ဘာမှသူတို့ရှိမှကျွန်မဘာမှမဟုတ်ပါဘူးကိုဆိုပြီးတော့ဒီနေ့ကျိုးပဲ့သောခြေခွဲသောနှလုံးသားဘုရားခင်ရစ်ကိုဘုရားရဲ့လူတော်ရှိတာဖြစ်တယ်ဟာလေလုယာဒါကြောင့်အဲ့ဒီနှလုံးသားနဲ့တိုးဝေတတ်သောသူများဖြစ်ဖို့ဒီနေ့ဘုရားရှင်ကိုကောင်းချီးပေးပါစေအာမင်ဟာလေလုယာဟာလေလုယာဆက်ဒီနေ့အရေးကြီးဆုံးဒီကျွန်တော်နှလုံးသားထဲမှာခရစ်တော်တကယ်ရှိတာကျွန်တော်ခရစ်တော်ဘယ်လိုလုပ်တယ်အသက်တာနော်ဘုရားကျောင်းထဲမှာပဲခရစ်တော်ကိုအသုံးချတာနေစဉ်နေ့တိုင်းခရစ်တော်ကိုးစားပြီးတော့အသက်ရှင်ရှောင်ရတဲ့သူများဖြစ်ခြင်းဒီနေ့မိတ်ဆွေရဲ့အသက်ရှင်ခြင်းဒီနော် worship ဖြစ်တယ် hallelujah အကြောင်းဒီကနေ့အဲ့လိုခံရတတ်မဲ့ဆိုရင်ဒီကနေ့ဘုရားကျောင်းထဲရောက်မှတခြင်းတရားတန်စင်နဲ့အရာကောင်းမှမျက်မှောက်တော်နဲ့တိုးဝင်နေတာပေါ့အိုးဒီနေ့နော်ဘုရားကိုငါကူးပဲမယ်နော်ဒီမှာပဲဖျားရှိတာတော့မဟုတ်ပြီမဲ့ဒီနေ့ယုံကြည်သူများနဲ့အတူတူကချေးမွမ်းမယ်ဆိုတဲ့စာလတ်နှလုံးသားနဲ့ဘုရားကိုချေးမွမ်းခြင်းနဲ့နှလုံးသားနဲ့တိုးဝင်လာမယ်ဆိုရင်ဒီကနေ့မိတ်ဆွေရဲ့နှလုံးသားကိုမြင်တဲ့ဘုရားကမိတ်ဆွေရဲ့တောင်းတမှုကိုမြင်တဲ့ဘုရားမိတ်ဆွေရဲ့လူချင်းနေတဲ့နှလုံးသားကိုမြင်တဲ့ဘုရားကနှလုံးသားအတွင်းထဲမှာသူ့ရဲ့ဝိညာဉ်အပြင်ဖြစ်ပြီးတော့ဒီနေ့ဘုရားရှင်ဘုန်းတော်ထင်ရှားပြီးတော့ဘုရားခင်လက်ခံတဲ့ချင်းမုန်းကိုပဲရှင်ကျွန်တော်ရောက်နိုင်မှာဖြစ်တယ်ဟာလေလုယာအကြောင်းဒီနေ့ဘုရားခင်ရှိမှမှာကျွန်တော်တကယ်ပဲဒီကနေ့တိုးဝင်နိုင်မှုရပဲတကယ်ပဲခရစ်တော်ကျွန်တော်တက်တာထဲမှာပိုင်ဆိုင်ရတာအဲ့ဒီခရစ်တော်ပိုင်ဆိုင်ခြင်းနဲ့ပဲဘုရားခင်မြတ်တဲ့ကိုယ်ဝေခြင်းကိုရောက်နိုင်မှာဖြစ်ပါတယ်အရောက်တိုင်းကိုဘုရားရှင်ကောင်းချီးပေးပါစေအာမင်မေစီကျွန်တော်ခံစားချက်ကိုဒီဖန်ကေကိုရှိဖို့တော့လူအကျယ်စီဆိုတာအလွဲအချော်ရှိနေပါတယ်လူဆိုမမတော့ရှိနေမတိတော့သမားတော့ဆိုမရှိတော့လူအကျယ်စီဆိုလွဲတယ်ဒါပေမဲ့ပြင်မာတဲ့ခါမှာအဲ့ဒီအမားကိုအမိ